ဒီနေ့လာဖြစ်နေအလီဘာဘာသွားပြီးကောက်ခဲ့တဲ့ဗီဒီယိုဖိုင်လေးပါနော်ဒါလေးကတော့အလီဘာဘာမှာဘာရုပ်တွေတစ်ယောက်နေလဲသွားကြည့်ခဲ့တယ်ပြီးတော့ဂိမ်းလေးလည်းဆော့ပစ်ခဲ့ပေါ့နော်အခုဂိမ်းလေးကတော့သူ bonus ဂိမ်းလေးပါ bonus မှာဒီရဲရောက်ချင်းသူကြည့်တော့ B တစ်လုံးပဲလိုတာပေါ့နော်အဲ့လိုတခါလေးကြာရင်ကြည့်ရောက်ရင်ကြည့်ပါအဲ့ bonus ဂိမ်းတခါလေးတစ်လုံးစားနှလုံးစားလိုရလေးရှိရကွာအဲ့လေးဆိုဆော့ကြည့်ပါတကယ်တန်တယ်သူကbonus ပေါက်ပြီးဆိုတော့ ticket ကို1300ကျော်1400ကျော်ရတတ်တယ်အခုဆိုသူကနှစ်ချက်တည်းနဲ့ပေါ့နော်သူ bonus ပေါက်သွားတယ်ကွာအဲ့ဆိုတော့တစ်ခါဆော့မှာ9 point ပဲရှိအဲ့တော့နှစ်ခါဆို14 point ပေါ့14 point 1400ပဲရှိ1400နဲ့ bonus ဒီticket 1330ရတယ်ဒီကောင်ကကျတော့ ticket ကျတဲ့နေရာ3နေရာကျတော့အလင်းမှာ1နေရာဘေးမှာ2နေရာပေါ့နော်3နေရာနေ ticket ကျတယ်တော့ ticket ကျတယ်ပျော်စရာကြီးအများကြီးပဲကြာအပင်းနော်ထုံးလာနိုင်မြားပြစ်တဲ့ခဲလေးဆိုရယ်ပေါ့နော်မြားပြစ်တဲ့ခဲကတော့အရင်ဆုံးတစ်လေးရတစ်ရတာတော့တပုံမရိုက်ထားလားမိလိုက်ဘူးတစ်ပြီးတော့9ရတယ်9ပြီးသွားရင်အခုဆိုတရားလေးမြားထိုးတဲ့ဆက်လေးပေါ့နော်9ရတယ်9ရပွားရင်သူနံပါတ်6ထည့်ရသေးရပေါ့အမှလာလိုက်မယ်ပြီးရင်9နဲ့6ရတာဆို4ချိန်ပဲခွာတယ်4ချိန်ပဲခွာတယ်ဆိုတော့ဒီဆက်ကကြတော့ကွာသူဟိုဘယ်နှချက်မှဆိုပြီးမရှိဘူးကွာဒီမှန်ထိုးနိုင်တယ်လို့ဆို figure ရဒီနေ့ဆိုအဲ့ဆက်ကပဲ figure 4ရုပ်တောင်ရပြီးတော့ဒီမှာ B ထည့်ရတယ်ပေါ့နော်ဒီမှာ B ရုပ်လေးဆိုလဲတော်တော်လာတယ်ပြီးတော့ B လေးပြီးတော့အယုတ်အကြီးလေးဆက်ဆော့ဖြစ်တယ်ဒီမှာအယုတ်ကြီးကအရှိမကောက်ထားတဲ့လူ2ယောက်3ယောက်လဲတွေးထားတော့ဘယ်သူမှဆက်မကောက်ဖြစ်တာလဲဆက်ကောက်ဖြစ်တယ်ပေါ့နော်အယုတ်ကြီးကတော့သူက3ချက်ပဲကောက်လိုက်ရတယ်3ချက်ဆိုလည်းရတယ်ဒါပေမဲ့ကြားရုပ်လေးကလေအမှန်တိုင်းပြောရင်တော့ကောက်ဖို့ recommend မပေးဘူး။ဒါကြောင့်ကြားရုပ်လေးကညက်စရာနေရာတိတ်မရှိဘူးပေါ့နော်။သူကန်ကောင်းမှလာရ။တခါလေကျရင်သူကအချက်ပြေသွားလဲညက်စရာနေရာမရှိကြော်သွားတော့သူကဒီကောင်လေးကအမှန်တိုင်းပြောရင်ကောက်ရတာတော့အဆင်မပြေဘူး။သူတို့ကြားရုပ်လေးစားကွာ။ဟိုအယုတ်ဒီထက်ပိုကြီးတဲ့ဟာလေးကောက်တာတော့ပိုကောင်းတယ်။ကြားရုပ်ကောက်တယ်ဆိုသူကလေကွက်တိကြမှာအယုတ်ကိုရပါတော့။အခုဆိုဒီလက်အောက်လေးတဲ့ညက်သွားလို့ကွာဒီကောင်လေးကရ။ဂိတ်လက်အောက်လေးတဲ့မညက်သွားရင်တော့မရအောင်ကြားရုပ်လေးအဲ့လီပေါ့ဒီနေ့ခောက်ခဲ့တာအကုန်လုံးတော့စုပေါင်း ticket 1300ကျော်ရတယ်ပြီးသွားရင် figure လေး4ရုပ်ရတယ်ပြီးသွားရင်အယုတ်ကြီး1ရုပ်ရတယ်ပေါ့နော်အားလုံးဘယ်လောက်ကုန်လဲဆိုတော့အားလုံးဟို3သိန်းကုန်တယ်3သိန်းဆိုတော့ point 1000ပေါ့ပြီးတော့တခြား game လေးလည်းနည်းနည်းဆက်စော့ကြည့်ရအမအယုတ်ကြီးထဲမှာဘာတွေထက်ရောက်သေးလဲဆိုဒီဝုံဝင်ရုပ်လေးရောက်တယ်ဝုံဝင်ရုပ်ကတော့တိတ်မလှဘူးတခါဆော့ရင်သူက point 20ပြီးတော့ဘေးမှာခွေးရုပ်လေးရှိခွေးရုပ်လေးကတော့တခါဆော့ရင်15 point အဲ့နှစ်ခုကတော့ဆော့ကြည့်ခဲ့တယ်ဒါပေမဲ့မရခဲ့ဘူးပေါ့နော်ဒါလေးကတော့ဒီနေ့တွားခဲ့တဲ့ဟာလေးပါ